ลาบาจนกับแมนเดลีแอมดูมวยผมมีตินะครับฟาวนาคุณอะไรมาทีนี้พี่ตัวแม่เจ้าอย่างก็ซอฟเวอร์ซาเวมาเลชี่เฉินนี่กันเองเลชี่เลเวียนเองน่าจะเซ็นเตอร์ผู้บาลูอามเลยสุดเลยกางเซมเลชี่เลเวียนเองบาลูอามน่าจะเซ็นเตอร์ผู้บาลูอามเลยไอ้รอเลชี่เลเวียนสุดละบาลเลยว่ากูเย่เลเวียนซอฟเวอร์ซาเวมาเลชี่เลเวียนบล็อกมายาวนี่ตั้งแต่บาลเนี่ยอะไรตีบุจนเราจะเอาเพียงดีโลเล่คุยท่าเลยเปล่าแต่เช็ดจีจีอ่ะจนเราคุยท่าได้บ่งนั่นเองวะเนาะเนี่ยแบบที่ beginner G I N N E R beginner beginner level สุดๆสั้นเลย level สั้นๆจริง level ตัวเรียกไปเลือกเลยตัวเรียกมูจิงอ่ะ Tuesday มีอะไรต้องเด็ด Tuesday ก็ต้องเด็ด beginner level มาไปเลือกเลย Tuesday ไลฟ์ชาร์เด็ดเออหัวเว็บไซต์กันนี่ชาร์ไลท์ดีเว็บไซต์กันนี่ชาร์ไลท์หัวตัวเรียกต้องยี่ไลท์ตัวเรียกต้องยี่ไลท์หัวเสียบย่อเรียกตัวต้องยี่ไลท์ที่เสียบย่อเรียกตัวต้องยี่ไลท์ Tuesday ต้องเนี่ย E B G เรียกต้องเนี่ย software ต้องเนี่ยพี่รอกรุ๊ปเดียวกันนะโฮกรุ๊ปเดียวกันนะดีกรุ๊ปเดียวกันนะเสียอะไรเต้นเนี่ยกรุ๊ปเดียวไปกรุ๊ปเดียวพี่แม่ฟรีกรุ๊ปเดียวพี่แม่ตัวพี่รออะไรก็มาทำเองไอ้รอปีกันอะไรเว้ยมาบาริลเดอร์เลยรอทูสต์ก็ส่งตรงนั่นเองทูเรียกลงตรงนั่นเองซะตรงเนี่ยเลเจนด์ชีเลยพี่รอกรุ๊ปเดียวเว้ยเนี่ยเลเจนด์ชีเลยประตูมาสู้มาๆแม่ๆประตูเยอะๆมาๆแม่ๆกลงเสียทันเด็ดเลยไอ้เรื่องเสียบไอ้รอตัวยาวเนี่ยลูเรียกรูปไปกรูปเรียกจอยาเรียกลูเรียดีเลเวลเรียกตากระทัดเจ้าเลยมาเว้นเต็มูลาทูเรียมาเว้นเต็มูลาสออารมณ์มาเว้นเต็มเนี่ยเว้นเต็มเนี่ยบางทีเราเลยสอทูสเตย์เว้ยยังทูสเตย์ตรงยังกรูปเดียวเว้ยยังกรูปเดียวเที่ยงกูประสานเบบีเว้ยยังลีลาเองสาพันเองเนี่ยไปหามาเลยไปหาแมนเดเลยกูรันตีลาเลยไหมไปหากูเนี่ยเอสเอ็มจีเดเลยไปหาการอไปดูเนี่ยไปดูเนี่ยรอตะปงนั่นเนี่ยไปดูเนี่ยไปดูเนี่ยไปดูเนี่ยเล่าสาวยี่จีอ่ะดูดูไปไปดูเนี่ยไปดูอ่ะเล่าสาวยี่อ่ะมาดูกรุ๊ปส่วนเล่หกรุ๊ปเนี่ยดีกรุ๊ปเนี่ยไปมาก็เล่าบุพเพเดเลยเล่ามาเพื่อผู้เล่เราส่งดูดูเรื่อยละ FRB จอเรส่วนเล่ FRB จอเรนี่เดียอกงโลหมาเล่ที่หาไปที่มาเล่ที่หาไปเล่ามีดูดูเพื่อนเดละพาล้านยาละอกงโลตีบุอกงเวียไหมอกงโลเล่เวียไหมอกงโลเล่ลีลาไหมปัจจัยกูมาปัญญาส่วนน้องมองเห็นว่ากว่ากว่าเชนี่เลยจีบดอกวะเนาะจันทร์เราดูว่าเลยบาร์เรลว่าเลยสิรอไอ้ที่สามโลกข้าจ้ากันไอ้ร้อนอ่ะพิกรูดิพี่เราจะรับประสานไปยังไอ้ทูสตีบาร์เรมิชิติวจันทร์เราสามโลกข้าจ้าบาร์เรชิเลยส่งเว็บไซต์กันตะคู่ไอ้เชี่ยสามโลกข้าจ้าเนาะบาร์เว็บไซต์เลยส่งยามาโมบายแอปพลิเคชันสตูเว็บไซต์บ่จันทร์เราว่าเราด่าไอ้เว็บไซต์มาเต็นเนี่ยโพสต์ได้โอ้ก็บิกรูดิโพสต์อันเดียวทุกทัวร์ด้านเนี่ยจันทร์ว่าตัวพัดจีบีบีในด้านไอ้เว็บไซต์ก็รีเฟรชโหลดเลยโพสต์ทุกทัวร์ด้านเนี่ยอันเดียวตัวพัดเลยพับไปด้วยไอเทมมาไปทาร์ดไฟล์นี้โอ้ดาวน์โหลดสวยเลยไปด้วยโฟลเดอร์ตัดลบไปแล้วยี่ทาร์ดจูดูเรียลเทสไฟล์เนี่ยมามาทาร์ดไฟล์เอาดึงทาร์ดแล้วแต่ค่ะอารมณ์อยู่ตูบย่อได้จูดูเรียลเนี่ยได้ใส่ในหามอยู่จริงจันทร์ว่าอะไรพัดจีบีแล้วไอเทมไฟล์นี้เนี่ยตัวไรเดี๋ยวอุบัติมาซัมซุงกาแล็กซี่เอส2รูโลนี้ซึ่งตูไปทาร์ดก็CWN recovery บ่เนาะ custom recovery ไปเลยพี่รอ super su user file ไปเลยนอกทุกจ้ะတော့ galaxy ace root out นี้ဆိုပြီးတော့သူကလည်း CWN recovery ไปเลย root out တဲ့ zip file ไปเลย now model တစ်ခုจ้ะတော့လည်း CWN recovery ไปเลย root out တဲ့ zip file ไปเลยအဲ့လိုမျိုးစူရင်းစူရင်းလေးလိုင်းလေးလိုင်းနဲ့ဘာတွေ့လာလဲဆိုတူတဲ့အချက်တွေ့လာတယ်တူတဲ့အချက်ကဘာလဲပေါ့အဲ့တော့ကျွန်တော်တို့သင်ခဲ့ရတာ root out နေတွေဘာတွေဒီကမသင်ခဲ့ရတော့ကိုယ့်အကူ analysis ပြန်လုပ်ကြည့်တယ်တူတဲ့အချက်ကอ๋อဒီကောင်းနေ root out นี่ก็ตะบงซันเนี่ยပဲบาปียงตัวเลย root zip file นี่ก็တော့ site ก็เลยอดุดูပဲ version เนี่ยก็เลยอดุดูပဲだใบแม้ปียงตัวดาชื่ออ่ะ custom recovery ဆိုတော့ CWN file นี่ก็တော့ปียงตัวတယ် twin นี่ก็เลย old เนี่ย twin น่ะจริงอดุดูပဲบ่อะแล้วสงงานอกอလုံးนี่ root out ผู้ဆိုရင်จันเนี่ยหาดิดาวน์โหลดซวยเสียไม่รู้တော့ပဲเนี่ย tutorial ก็เลยလုံးเสียไม่รู้တော့งาสีมา CWN recovery นี่ตะคู่ชื่อ old เนี่ยชื่อมาโซ old เนี่ยนี่ CWN recovery นี่โอแทบပြီးတော့ root zip file นี่โอrecovery ก็นี่ install ลงเลยฉันเนี่ยยาบีဆိုပြီးတော့အဲ့လိုမျိုးကိုယ့်အနေကိုအတွေးပေါက်သွားတယ်ပေါ့နော်ဘယ်သူမှတင်ပေးတာမျိုးပါညာမျိုးအဲ့တော့တော့မရှိဘူးကျွန်တော်တို့တင်ခဲ့တဲ့သင်တန်းတွေကလည်းအဲ့လိုမျိုးတွေတင်ပေးတာမပါခဲ့ဘူးပေါ့အဲ့လိုမျိုးတီးတန်းထုတ်ပြီးတော့တင်ပေးတာမပါခဲ့တော့ကျွန်တော်ကိုယ့်အနေကိုပဲ analysis လုပ်ခဲ့တယ်ဘယ်ဟာနဲ့ဘယ်လိုလုပ်ရလဲဘယ်လိုလုပ်ရလဲဆိုပြီးတော့အဲ့တော့ဒီမှာလည်းအတူတူပဲဒီဘက်ခစ်မှာလည်းအတူတူပဲဒီဘက်ခစ်မှာကျတော့ဘာဖြစ်လာလဲဆိုတော့ကြည့်ရမယ့်ဟာတွေကများလာတာ
ซีอาร์เนี่ยเลยอันย้ายพิลาเลยกูแทบตีเลยลูเรียเลยอันย้ายพิลาเลยทูสที่เลยอันย้ายเลยลีลาเมกรูดีอันย้ายเลยเว็บไซต์อันย้ายเลยไอ้เราตัวนี้เนี่ยพับพี่ตัวเลยส่วนเด่นนั่งอ่ะเส้นอ่ะเด่นนั่งเด่นนั่งนั่นละคุยตรงละบ่ไอ้เราเด่นเด่นนั่งเลยเส้นอยู่เด่นนั่งมาไม่ติงกันยาเลยฮาริโอเด่นนั่งมาติงกันยาเลยฮาริโออัดเด็ดริโออ่ะฮาวนิโอเบื่อจะรออ่ะฮาวนิโอเลยอัดเด็ดลูบย้อนเลยทูริโออัดเด็ดลูบย้อนเลยกรูริโอไอ้มากูรู้ลูกชายเลยไลฟ์วิดีโอบ้ากูอัดดิกาอยู่ยามเนี่ยตัวมันตีเราไอ้มาพิจารณาเดี๋ยวช่วยเลชอตัวเด็ดเดี๋ยวช่วยเราแลมแมนยาวตัวเด็ดบารุเลลีลาไม่หาดามยาวตัวเราเดี๋ยวนั้นมาเราเนาะเอเดียลินเอเดียลินรูปพอเลยเดี๋ยวเราเลยเซมิเดบาร์เลยปีเลปีตัวอย่างเด็กเกลงงงวันนี้จะดอกตัวเรียนเดี๋ยวเนี่ยมาดูด่าดีไฟเนี่ยดีโฟมอร์เนี่ยดีเอร์เราดีโลเชนดีไฟลี่ดีโลลิทดีกลูลินในส่วนเรามีไปตัวเขาเนี่ยมาอารมณ์มีจุดูเรียลอยู่ไปด่าสวยตัวใหญ่เลยไอ้เราดีบิกเกอร์นาเลเวียนี่เตชินเองขมยาเราเล่ามาละไอ้ที่โมเดลยังฟังยังกูเขาเนี่ยมาสวยมาทันเนี่ยเปียสวยทำเนี่ยส่วน CPU สวยทำเลยยังเลยนอตคู่อ่ะ Android version นี่สวยทำเลยยังเลยที่ Android version ส่วนดีโลดีโลชีเลยที่ CPU ส่วนดีโลดีโลชีเลยส่วนสวยทำเลยยังเลยโมเดลเนี่ยสวยมาทันเนี่ย Samsung brand เนี่ยสวยทำเลยยังเลย Xiaomi เนี่ยสวยทำเลย Xiaomi รูปแบบรูปมีแบรนด์เนี่ยสวยทำเลยยังเลยสวยทำเลยยังเลยสวยมีปุ่มดีตั้งมาเลยยังเลยบ่ใช่ไหมที่โมเดลที่โมเดลสูบิโรอดีจามัตเตมันเนี่ยอุ้มมาเด็กคูบย่อยใหญ่มี Max 3 Xiaomi Mi Max 3เนี่ยอะไร Authentication Auth มาลูเร่โปรแกรมมาไฟล์สูบิโรดาวน์โหลดสวยขนาดจะไฟล์ในตัวเลยไหมไล่ชาร์จชี้เจนชี้เลยไหมถ้าว่าเราอุ้มมาเด็กคูบย่อยละไอ้ไฟล์นี้กู Redmi Note 5มาเลยดาวน์โหลดยากเลยสูบิโร Redmi Note 7มาเลยดาวน์โหลดยากเลยที่ห้ามยูเรกูตัวมันตีเราไม่ตีเราแบบนี้เลยมีมาสตรีไลน์ดีไฟน์เลยทั่วตัวเนี่ยเขาเป็นเรมิโนไฟล์เราตัวมันตีเราเรมิโนไฟล์ตัวก็เลยดีไฟน์มาตัวเนี่ยเรมิโนไฟล์รูมลูเรอพาร์เรสซอรี่ออดมลูเรโปรแกรมมาไฟน์จะไปอินเทอร์เน็ตมาทัชอะไรไปในเนี่ยไลน์ตัวไอไปในเนี่ยไลน์เขาดาวน์โหลดเลยไอเราแบบนี้เลยตัวเปลี่ยนจีราลูเปียมันละลีลาจามยาลูไปเปียมันละคิดกว่าลูพี่ดาราเราไม่ดีบิ๊กเนอร์เลเวอร์มาพี่มีอะไรไปในเนี่ยจะไปมาเปียตัวมันลูดเดาแม้ดีโมเรด้วยดีเอราด้วยดีโลดีโลเล่าลูมาเบี้ยวมาเช่นตัวรู้มาเล่าแต่ดูไอ้มาพิจารณาพิจารณาดีเอราด้วยดีโลดีโลเล่าลูมาเบี้ยวมาเล่าแต่ดูซีบียูเนี่ยเบี้ยวเลยมาเล่าแต่ดูแบรนด์เนี่ยเบี้ยวเลยมาเล่าแต่ดูไอ้เราบิ๊กเนอร์เลเวลเนี่ยจะเส้นแต่ชินะส่วนชิดมีอะไรดูสิอากงโตเขาเด้ดูสิเรื่องกรุ๊ดเดวินซาริพะเซียร์ชิดมีอะไรเซียร์ก็จะวายเนี่ยลูเดียเบี้ยวตัวมีอากงน้าท้าวปีด้วยเองตัวรู้เทกันเองมาโกหันเนี่ยกูก้าวหนูเช็ดทัดทบตัวรูปย่อเลยที่อันนี้ที่ฮาลินเนี่ยที่ฮาลินเนี่ยเราดิโลดูนี่เลยถ้าสงการดิโลลิลลูจิลัยเอาไม่ยานไหนมูลาสุเรตุยลิวตุยมาห้องเนาะปีกันน่าเลเวสุเรเลเวียนเนี่ยลงวันลงวันแต่มาห้องไอ้รอบบาปเชลเลยกูรันบามาไม่รู้จะบุปเชลเลยไหมตุ้มยาชาบีเดดูเวดูเนี่ยไหมตุ้มยาชาบีเดฟังเวดูเนี่ยไหมกูอันเนี่ยกูชาบูกูอันเนี่ยกูทรีบูลงวันลงวันลงมาพิจารณาเอาไปเนาะปีกันน่าเลเวตัวก็ตูสตีวันนั่นเด้group stay วันนั้นเด้ปรากฏว่าเสียอะไรมีอะไรอะไรก็แบบไปไหนเนี่ยเว้ยมาถ่ายจ้าเลย group stay ไปไหนเนี่ยมาถ่ายเลยไปไหนไปไหนเนี่ยมาถ่ายเลยปรากฏจุดดูเรียดิไปไหนเนี่ยมาถ่ายเลยอากงลงไปไหนเนี่ยแบบมาถ่ายเลยดีโมเลยด้วยโซดีโมเลยตาเว้ยแต่ช้าทำมาลูจีดูปีด้วยดีไฟล์เลียดีฮาร์ดเวอร์ตัวดีฮาร์ดเวอร์แบบเดิมเนี่ยจะใช้ระบบมันเดิมเนาะพอพูดเลยตัวนี้เนี่ยแอนนี่เกนเนี่ยจะใช้ที่มันพิโรเลยที่มาทีมีท่าร่าสันเดอร์บิดาสโรตัวนี้เนี่ยสันเดียมันรู้รู้ทำให้สันเดียมันรู้รู้กูรันมันสันเนาะพอพูดเลยกูรันมันสันเนาะเอร่ามันด้วยเอร่ามันด้วยพอพูดที่ไฟล์ก็จะใช้เนี่ยมาตัวตัวเองพอเอร่าเต็มเลยพอเลี้ยงเลยตัวมันตีรู้มันตีรู้เอาแทนเด็ดตัวมันช่วยเราเขาบอกเนาะไอ้เราบิ๊กเนอร์เลเวลเนี่ยได้จริงครูเรียกงเวนทูเรียกงเวนชิดมีอะไรไฟเนี่ยกงลงเลยดาวน์โหลดสวยจูดูเรียเลยกงลงจิตแต่เป็นไม่ไอ้ที่ชิดมีอะไรกงลงก็คอมพิวเตอร์ที่มาชิดมีอะไรไฟเนี่ยจูดูเรียเดย์ทูสเดย์กรุ๊ปเดย์กงลงเวนบีเลล่าเลล่าบีตัวเองกูไรตะคุเท่ากูไรตะคุสุดละไอ้เราจูจีใครหน้าป่านยามเขากูไรไอ้ตัวเล็กตะคุเบาเลยกูไรตัวจีไรฐานเนี่ยอากงโลอ่ะดีแอนดรอยสุดเลยแพลตฟอร์มมาตัวทารามันรู้ดูในเนี่ยเฉดเดียวไอ้ดูในเนี่ยเฉดเดียวคำนั้นเท่าไหร่ยาวท่องไหนอันย้ายมาเสียมันรู้เขาเนี่ยมาเลยมาโชว์ดูมั่วบุษย์หน่อยโชว์เนี่ยออกมาไปเขาบอกเนาะปีตัวเองอินเตอร์มีเดียเลเวลสุดเลย
intermediate level intermediate level ကျတော့သူတို့ကပါလို့တက်လဲတော့ Tuesday group day တကမဝင်တော့ဘူးသူတို့ကဘယ်သူကပါအတွက်သုံးတယ်လဲသူတို့သိပြီဘယ် group ကအဆင်ပြေလဲသိပြီဘယ်ဆရာကအဆင်ပြေလဲသူတို့သိပြီဘယ် file ကိုဘယ်လိုသုံးရမလဲဆိုတာသူတို့သိသွားပြီ tutorial တွေလည်းအကုန်မမှတ်တော့သူတို့ကခုန beginner ကနေတစင်းမြင်သွားပြီခုနလို့သူတို့ပဲအမှ server Samsung root out နေဆိုရင်သူတို့အနေနဲ့လိုမှာက activate recovery room နဲ့ root file လုံးမယ်ဒါလောက်ဆိုသိသွားတယ်Xiaomi fan web တင်နေတဲ့အမြင်ဖုန်းနဲ့ authentication လို့တဲ့ authentication တော့က define လေးသုံးရမယ်ဆိုပါညာသူတို့သိသွားပြီခုနကအပေါ်က beginner အဆင့်မှာလေ့လာမယ်အကုန်လုံးတွေကနေကောင်းလို့ချက်တွေထုတ်ရမယ်ဆိုတဲ့အဆင့်တွေသူတို့ကပြီးသွားပြီ intermediate level ကျတော့သူတို့ကရွေးတက်သွားတယ် right choice ပေါ့ဒီမှာဆိုရင်ဘာလုပ်ရမလဲလမ်းများများလေးလားများများစုများများလေးလားများများစုများများသုံးများများသုံးဆိုရင်များများ analyze လုပ်များများလေ့လာမယ်များများစုမယ်များများ analyze လုပ်မယ်ကိုလောက်ထားတဲ့ duty ကအဆင်ပြေလားမပြေလားဒီ intermediate level ကျတော့တို့ကခုနလိုပြောသလိုအကုန်လုံးအများကြီးလေ့လာခဲ့ပြီ beginner level မှာတစ်နှစ်နှစ်လောက်ကြာသွားခဲ့ပြီပေါ့နော်အတွေ့အကြုံရှိသွားရင်အကုန်လုံးလည်းစုထားတဲ့ finding လည်းအတော်များတယ် analysis လည်းလုပ်တဲ့ analyze လုပ်တဲ့ဆိုတာဘယ် tool ကနေဘယ်အတွက်သုံးရမလဲဘယ် group ကအဆင်ပြေတယ်ဘယ်ဆရာအဆင်ပြေတယ် file เนี่ยလည်း binding နဲ့မလို့တော့ CPU နဲ့ဆိုအဆင်ပြေသွားပြီ tutorial ဆိုရင်လည်းအကုန်လုံး match ဆရာမလို့တော့ဘူးပေါ့ခေါင်းထဲမှာတန်းတည်သွားပြီဘယ် file နဲ့မြင်လာထားနေဘာလို့ရမလဲတန်းတည်သွားပြီသူတို့တွေကျတော့လုတ်တင်တာနောက်တစ်ဆင့်တက်ဖို့ဘာလုတ်တင်လဲဆိုတော့စာဖတ်တင်ဘာဖြစ်လို့စာဖတ်ရမှာလဲစာဖတ်တင်လဲစာဆိုတာကဒီအပေါ်ကလို့ဗမာလို့ရေးထားတဲ့စာတွေမဟုတ်တော့ beginner level မှာဆိုဗမာလို့ရေးထားတဲ့စာတွေဖတ်ရမယ်။ဘာလို့လဲဆိုတော့ Tuesday ရေးတာဗမာလို့ရေးတယ်ဗမာဆရာတွေရှိတယ် group တွေကလည်းဗမာဆရာတွေတင်ပေးတယ် finding နဲ့ tutorial တွေကလည်းဗမာလို့တွေပဲ။အဲ့တော့ဒီ beginner level မှာဗမာလို့ဖတ်ရမယ်။ intermediate level finding စုပြီးသွားပြီဆိုရင်တော့သူတို့ဖတ်တင်တာဗမာဟာတွေကိုနည်းနည်းရှောင်မယ်။ English website ကိုဖတ်ရမယ်။ဘယ်လိုမျိုးဟာဖတ်တင်တယ်လဲ။ Android မဟုတ်ဘူး။ဒီ website တခုပေါ့source.android.com ဒီဟာကိုဖတ်တယ်ကျွန်တော်တက်ကြည့်အောင် source.android.com ဒါက android ရဲ့ source တွေပေါ့ခင်ဗျားတို့သိကျင်တာအကုန်ဒီထဲမှာဖတ်လို့ရတယ်ဘာတွေလဲမှာခင်ဗျားတို့ boot partition အကြောင်းသိကျင်နေဆိုရင် boot.img လို့ရေးလိုက် partition ရဲ့ image ဆိုတဲ့မှာ boot image အကြောင်းပါတယ် boot image version version နီးတယ်ဒီမှာ mail January 6ရက်တယ်ဒီမှာဆို mail 2020 January 6ရက်2020အများကြီးပဲဒီမှာဆိုရင် partition ရဲ့ image တွေကျွန်တော်တစ်ချက်ဝင်ကြည့်လိုက်မယ်ဗျာအဲ boot partition ဆိုတာဘာဖြစ်တယ်ညာဖြစ်တယ်ဒီမှာရေးပြထားတယ်ဟုတ်ပြီနော်ပြီးသွားရင်ဒီအဆင့်ဒီစာတွေဖတ်မယ်နောက်တစ်ခုကတချို့ကသိကျင်ကြရှင် VB meter VB meter ဆိုတာပါလဲ VB meter ဆိုတဲ့ partition ကဘာလို့လုပ်ပေးရလဲsorry bb meter တော့မဟုတ်ဘူး sorry ဟိုပါလဲ avp android verify book အဲဒီမှာ avp ဆိုရင်ပါလို့ပေးတာလဲ avp ဆိုတော့ android verify book မှာကပါလို့ပေးတယ် android 8.0 ကနေပါလာတယ်လို့ပြီးတော့ကျတော့ partition avp ဆိုတာဘာဖြစ်တယ်ညာဖြစ်တယ်ဆိုဒီ android source.android.com ကစာရီကအများကြီးပဲဒီမှာသိ key store partition ကဘာလို့ပေးတာလဲဒီမှာ android ရဲ့ auth encryption ကဘာလို့ပေးတာလဲဒီမှာဆို authentication ကဘာလို့ပေးတာလဲ gatekeeper ဒီမှာ biometric ဆိုတာကတော့မျက်နှာ face lock တို့ fingerprint တို့ဒီမှာပါတယ်ကောင်တယ် protective confirmation ကဘယ်လိုလဲဆိုတော့ဘယ်လိုပြောရမလဲဒီမှာရေးပြထားတယ်find the value ထပ်ပြီးတော့လုံးပါဆိုရင်ခုနလိုပတ်စံပြီးတော့ play store ကနေဝယ်ရမယ့်ဟာတို့ပါတော့ဆိုနောက်တစ်ချက်ထပ်ပြီးတော့လုတ်ခိုင်းတာတော့ပါတော့ပေါ့တေချာ confirm လုတ်ခိုင်းတဲ့ဟာ
အဲ့တော့မှာ fingerprint တော့ပါတယ်ဒီမှာ key store ပြ key store partition ပါလို့လို့လဲဒီမှာရေးပြထားတယ် assiliness ပါလို့လို့လဲ trusty t ဆိုတာဟိုရင် t partition trusted environment t partition ဟိုကွာကွန်ပါလဲ emfc xiaomi တဲ့ emfc only layer တော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ဟာတွေက d theory တွေမှာအကုန်ပါပြီးသား verifiable ဆိုတဲ့အကြောင်းလည်းဒီမှာပါပြီးသား verifiable ဆိုတာဘာလို့ပြတာလဲ background ကနေစပြီးတော့အကုန်ရှိတယ်ဒီမှာ android verifiable ဒီအနေစာဖတ်လို့ရတယ် DM variety နောက်တော့ DM variety အကြောင်းကြည့်ကြည့်နေဆိုလဲ DM variety DM variety စာဖတ်ကြည့်လို့ရတယ် implement DM variety ဆိုတာဘာဖြစ်လဲ DM variety ကိုဘယ်လိုထည့်လိုက်တာလဲဘာလဲညာလဲပေါ့အဲဒီ website ကတော့ theory တွေပဲအဲနောက်တစ်ခုကဒီနေရာမှာကစာဖတ်မယ်ပြီးတော့တချို့ do တွေဘယ်လိုအလုပ်လုပ်တယ်လဲလေ့လာမယ်လက်လမ်းမီတယ်တူပေါ့နော်အမြိုင်းခက်ခက်ခက်ခဲတော့မဟုတ်ဥပမာအရင်တော့ကျွန်တော်တို့လောက် tools တွေကို manual back ကိုသွားဖို့ပို့ပြီးတော့အလေးထားမယ်ဘယ်လိုမျိုးလဲဆိုတော့အရင်တော့က MCD ကနေပထမဦးဆုံးအနေနဲ့ Android 8D ကို ADB command နဲ့ MeeGaN bypass လုပ်တဲ့အထွက်လာတယ်သူတို့ MCD မှာရပြီးမကြခင်မဲ့အဲ့ဒီ bypass လုပ်တဲ့ command ရထွက်လာတယ်အဲ့ဒါမျိုးပေါ့အဲ့ဒါမျိုး reverseဒီ tools က bypass လုပ်တယ်ဘာ command သုံးသွားတယ်လဲဘာအလုပ်လုပ်သွားလဲခင်ဗျားတို့လက်လမ်းမိတလောက်လုပ်ကြမယ်လက်လမ်းမိတလောက်ဟုတ်ပြီနော်အဲ့အချိန်မှာအဲ့ဒါတွေလုပ်ဖို့ကကျွန်တော်ဘာတွေလိုလာတယ်လဲဆိုတော့အများကြီးပဲ command တွေသိရတော့မှာ command တွေဒီ beginner level လောက်ကတော့ command တွေသင်တန်းနေရာလဲသင်တယ်ဒါပေမဲ့ beginner level မှာ command တွေကအလုံးမဖြစ်ဘူးအလုံးသိကြမလို့သိကြမလို့ဆိုရက်သုံးနေမှာမဟုတ်သုံးဖို့လဲစိတ်ဝင်စားမှာမဟုတ်ဒါပေမဲ့ intermediate level ရောက်ပြီဆိုရင်ခင်ဗျားတို့ဘယ်တူကဘာလုပ်လုပ်လဲသိပြီဆိုတော့ပို့ပြီးတော့လေ့လာရမှာအတွင်းကြက်ကြလေ့လာရမှာဒီ tool တွေကိုဘာ command တွေသုံးထားသလဲဘယ် command ကဘာလို့လုပ်သွားသလဲဆိုပြီးတော့ reverse တွေကိုတူးပြန်လုပ်မယ် commands တွေလေ့လာရမှာ ADB command ရှိတယ် Facebook command ရှိတယ်ပြီးတော့ကျတော့ EMMC DL command ရှိတယ်ဟုတ်ပြီနော် Facebook OEM command တွေကဖွက်ထားတဲ့ဟာတွေလည်းအများကြီးရှိတယ် hidden OEM command ပေါ့ Facebook OEM unlock တော့ Facebook OEM ပြောရတော့ဗါတယ် charger sleep မဟုတ် sorry sacred မှာ chargerအသွင်ကြိုးထိုးထားရင်မုတ်တစ်ခုခုတည်နေအောင်လုပ်တဲ့ command လဲ Facebook OEM နဲ့မှာပါတာပဲပြီးတော့ကျတော့အဲ high silicon တွေကို Facebook ကနေ backup ထုတ်ဖို့ကလည်း Facebook OEM တဲ့မှာပါတယ်ဒါတွေကဖွက်ထားတဲ့ကောင်းတယ်ဒီကားတွေကိုလိုက်ရှာကြည့်ရမယ်ဟုတ်ပြီနော်နည်းနည်းလေးအစစ်မြင့်ခြင်း AD command ဆိုတဲ့ကောင်းလေးရှိတယ် AD mode ကနေသွားတဲ့ command လေးဟိုရင်တော့ FRB ကို command နဲ့ကြော်တယ်ဆိုတာက AD command နဲ့ကြော်တဲ့ဟာတွေရှိတယ်အဲ့လို command တွေ manual command တွေကိုပြန်ပြီးလေ့လာရအောင်မယ် tools တွေကို revert လိုက်ကြရမယ် manual command တွေကိုလေ့လာကြည့်ရမယ်ဒီအခြေအနေမှာကနေနောက်တစ်ဆင့်တက်ဖို့ပေါ့နော် intermediate level ကနေနောက်တစ်ဆင့်တက်ဖို့ကကြတော့စာဖတ်ရမယ် theory တွေဖတ်ရမယ် tools တွေကို revert လိုက်ရမယ် command တွေအကြောင်းလေ့လာရမယ်နောက်တစ်ခုက professional ရောက်သွားပြီ professional level ကျတော့သူတို့ကကျတော့ tools တွေရေးကြပြီဗျ tools တွေရေးတယ်သူတို့ဘာဖြစ်လဲဆိုအပေါ်မှာသူတို့က tools တွေသူများ tools တွေကိုလေ့လာခဲ့ပြီး command တွေကိုလေ့လာခဲ့ပြီး professional level ကျောင်း tools တွေကိုရေးကြပြီသူတို့တွေနဲ့ဆက်လုပ်ဆရာရှိတာဘာလဲဆိုတော့Android ဟုတ် OEM ရဲ့ security ကို bypass လုပ်တဲ့အထိစူးစမ်းရမယ်OEM security ကို bypass ဆိုတာကဘယ်လိုမျိုးလဲဆိုတော့ဥပမာ screen lock တွေဖြုတ်တာမျိုးပဲဖြစ်ဖြစ် screen lock ဖြုတ်တယ် FRB lock ဖြုတ်တယ် ID lock ဖြုတ်တယ်ဒီကောင်းနေ ID lock တွေပဲ partition နဲ့မှာရှိတာလေ Huawei ID lock ပဲ partition နဲ့မှာရှိတာလေ Oppo ID Vivo ID ပဲ partition နဲ့မှာရှိတာလေ FRB lock ပဲ partition နဲ့မှာရှိတာလေဒီလိုမျိုး partition တွေအကြောင်းလေ့လာရတော့မယ်ဒီ partition တွေကိုဖြတ်ကြည့်ရမယ်ဘာလို့ကြည့်ရမယ်ညာလို့ကြည့်ရမယ်ပြီးသွားရင်နောက်တစ်ခုက Android version ကို latest android version ပေါ့เนาะသူ့ရဲ့အကြောင်းလေ့လာတော့မယ်။ဘာဖြစ်လို့လဲဆိုတော့ professional တွေက professional level ရောက်သွားရင်သူတို့က800နေဒီ mobile service ရဲ့ software လောကကို800နေပြရတော့မယ်လူတွေဖြစ်သွားပြီ။ရှေ့သွားနေပြရတော့မှသူတို့ကနေဒီလို tool တွေထုတ်မယ်အခါမဲ့ tool ပဲဖြစ်ဖြစ်ပိတ် tool ပဲဖြစ်ဖြစ်သူတို့ tools တွေထုတ်ပြီးတော့မှ800 level နှစ်ခုကသူတို့ tool တွေကိုသုံးနေလူရှိမယ်ပြန်ပြီးလေ့လာရလူရှိမယ်သူတို့အတွက်အကျိုးရှိဖို့လုပ်ပေးရမှာ
မင်းတို့ professional level ရောက်ပြီဆို Tuesday ရေးတယ်ဟုတ်ပြီ Tuesday ရေးရုံနဲ့မကောက်ဘူးရှစ်ခစ်ရှစ်ပြင်းနေဖို့လိုတယ်ခစ်ရှစ်ပြင်းနေဖို့ဆိုသူဒီမှာ Android တန်းထွက်ပြီဗျာ Android အွားတောင်ထွက်နေပြီ Android R တောင်ထွက်နေပြီ JupyterOS အဲ့တော့အဲ့ဒီ Android တန်းမှာဘာတွေပြောင်းလဲသွားသလဲအရေးအမှတ်ပြောရင် Android တန်းမှာအများကြီးပြောင်းလဲသွားတယ် GUID ဆိုတဲ့ GPD ဆိုတဲ့ GUID partition table ရနေစပြီးတော့ partition တွေပြောင်းလဲသွားတယ်ပြီးတော့ eMMC နဲ့ပတ်သက်တဲ့အပိုင်းတွေအများကြီးပြောင်းသွားလိမ့်မယ် UEFI နဲ့ပဲဖြစ်ဖြစ် easy jitter နဲ့ပဲဖြစ်ဖြစ် backend restore လုပ်တဲ့အချိန်မှာတိုင်ပတ်လိမ့်မယ်အဲ eMMC data တွေခုလုံးရင် backend ထုတ်ပြန်ထည့်အဲ့ဒါဆိုရင်တော့တိုင်ပတ်ပတ်ဖို့ဒါပေမဲ့လိုယိုဖန်ဝဲလေးပဲရေးပြီးပြန်ထည့်တိုင်ပတ်လိမ့်မယ်ဟုတ်ပြီเนาะဒါ eMMC tools တွေရဲ့စောက်သုံးမကြလဲပါတယ်ဥမာ UEFI တော့ပါလို့ဆိုစောက်သုံးမကြအခုအရင် version ကအဆင်ပြေသေးရဲ့ version နောက်ဆုံး latest version မှာသုံးစားလို့မရဘူးအဲ့ UEFI ကနောက်ဆုံး version မှာဘာဖြစ်လို့ MTK killer ဖြစ်သွားတာလဲအရင်ကမှ no သေးရဲ့အရင် version ဟောင်းကျွန်တော် hobby web လောက်တော့ version ဟောင်းက no သေးတယ်အခု update မှာ MTK partition ကိုpartition นี่โอดีกองเปลี่ยนได้บาบีဆိုပြီးတော့ update လုပ်တယ်အဲ့ဒါကိုကောင်းသွားတယ်မှန်နေရမကောင်းသွားဘူးပိုဆိုးသွားတယ်အဲ့ဒီအကြောင်းကျွန်တော်တက်တက်ပြောမှာ UEFI ရဲ့အကြီးဆုံး bug လို့ပြောရမလား error လို့ပြောရမလားစောက်သုံးမကြမှုလို့ပြောရမလားမသိဘူးအဲ့ဒါ UEFI မှာခင်ဗျားတို့နောက်ဆုံး version ကပြဿနာရှိတယ်ဟုတ်ပြီเนาะနောက်ဆုံး version မဟုတ်ရင်လည်း credit သုံးလို့မရဘူးအဲ့တော့အဲ့ version နှစ်ခုကိုအလဲလဲလုပ်တော့မှာ MTK တန်းလို့ခြင်းအဟောင်းတော့မှာ credit သုံးခြင်းနောက်ဆုံး version သုံးမှာနောက်ဆုံး version က MTK debt တွေနှုတ်ဖို့တော်တော်ကြီးခက်ရင်နေမယ် professional အဆင့်လောက်မဟုတ်ဘူးဆိုရင်ပေါ့နော်ဟုတ်ပြီအခု debt ပြောမှာ professional level တွေကဘာတွေလောက်ရလဲဘာတွေလောက်ကြတယ်လဲဆိုတော့ Tuesday ရေးကြတယ် Tuesday ရေးတယ်သူတို့လောက်ရမှာကရှိတယ်ဘာလဲဆိုတော့ OEM ရဲ့ security ကို bypass လုပ်ဖို့အမြဲတမ်းစဉ်းစားပေးနေရမယ်သူတို့ partition တွေအကြောင်းအတွင်းကြကြသိရမယ် Android latest Android version တွေအကြောင်းသိရမယ်ဟုတ်ပြီနော်OEM security ဆိုတာတရားကြတော့ Oppo ID, Vivo ID, Xiaomi ရဲ့ account လောက်ပြီးတော့တခြား Huawei ID, ဘာညာတာတွေက FRB အဲ့ဒါလေးတွေပေါ့ partition တွေအကြောင်းသိရမယ် partition တွေအကြောင်းထက်ထဲဝင်ဝင်လေ့လာရအောင်မယ်အရင်လို့ဘယ် partition လေးရနေဘလိုလေးဖြတ်လိုက်တာဘာညာအဲ့လိုမရတော့ဘူးပြီးတော့နောက်တစ်ခုကတော့ Linux အကြောင်းလေ့လာရအောင်မယ် Linux အကြောင်းဆိုတဲ့နေရာမှာ permission တွေပါတယ် command တွေပါတယ်ပြီးတော့ကြတော့အသုံးပြုရမယ် binary တွေပါတယ်Linux တဲ့ binary ကိုကျွန်တော် Android ထဲမှာလာသုံးလို့ရတယ်ဗျာ။ဥပမာ Windows မှာဟိုတနေ့ကကျွန်တော်လုပ်ပြလို့ WSL တင်ပြီးတော့ Linux ကြီးလာသုံးတယ်လို့မျိုး။အဲ့ဒါမျိုး Linux ကိုလည်းသုံးတတ်ရတော့မယ်။ Android version နောက်ဆုံး version လည်းသုံးတတ်ရမယ်။မဟုတ်ရင်သုံးတတ်ရမယ်ဆိုတာဒီနောက်ဆုံး version ကိုလည်းအမြဲတမ်းတိမိခောင်းမိဖြစ်ရမယ်။နောက်တစ်ခုက hardware နဲ့ဆက်ဆက်တဲ့အပိုင်းတွေကိုလုပ်ပေးရမယ်။ hardware plus ပေါ့hardware နဲ့ဆက်ဆက်တဲ့အပိုင်းတွေကိုလုတ်ပေးရမယ်လို့ဘာလို့ဒီ level မှာထည့်ထားတာလဲဆိုတော့ဒီ professional level ကခုနကပြောသလို Tuesday ထွင်ရမယ်ရှေ့ရနေပြီးတော့လမ်းကြောင်းတွေချပေးရမယ်အဆင့်ကိုရောက်သွားပြီသူတို့အနေနဲ့ Tuesday ရောင်းညွှန်ရောင်းမယ်အလကားပေးခြင်းပေးမယ်ဒါမှမဟုတ်တိကျရတဲ့အကုန်လုံးချပြခြင်းချပြမယ်ဒါပေမဲ့လုတ်ရမယ့်အလုပ်က professional level ဖြစ်ပြီဆိုရင်ခုနက security တွေအကြောင်းခင်ဗျားတို့လေ့လာပေးပါ partition တွေအကြောင်းအတိအကျလေ့လာပေးပါအဲနောက်ဆုံး android version အကြောင်းလေ့လာပေးပါ linux ကိုလည်းသုံးပေးကြပါနောက်တစ်ခုက hardware နဲ့ဆက်ဆက်နေတဲ့ software ဘိုင်းကိုလည်းလေ့လာပေးပါဘာဖြစ်လို့လဲဆိုတော့ hardware ဇာတ်ရည်ကကျွန်တော်သိသလောက်သူတို့သိတာ electronic နဲ့ပတ်သက်တဲ့အပိုင်းသိမယ်ကြွန့်ကျင်မယ် electronic နဲ့ပတ်သက်ဘိုးဘလောက်တို့အဲအုံတံဘိုးဘလောက်ဘာညာတာတွေကသူတို့သိမယ်ဒါပေမဲ့သူတို့က emmc ထဲမှာရှိတဲ့EMMC ထဲမှာပါတဲ့ GPD partition table တို့ပြီးတော့ကျတော့ပူ1ပူ2ကဘာလို့လုပ်တယ်လဲ RPM ဘာလို့လုပ်တယ်လဲပြီးတော့ CID ဘာညာတွေကသူတို့ကအပေါ်ရမ်းမဲသိမယ်အတွင်းကြကြကိုလည်း professional level တယောက်ဖြစ်သွားပြီဆိုအတွင်းကြကြသိအောင်လုပ်ပေးပါတခုချင်းစီကိုလိုက်ပြီးတော့အသေးစိတ်လေ့လာပါ crack ကြည့်ပါဟုတ်ပြီနော်တရားကကျွန်တော် professional level တွေကိုဒါလည်းကနေတောင်းဆိုပေးတာပါနော်ပြီးတော့ကျတော့ချပြခြင်းချပြပါ tools ရောင်းခြင်းရောင်းပါမြန်မာနိုင်ငံအတွက်လို့ယူရပြီးတော့မြန်မာနိုင်ငံက mobile service အတွက် mobile software service အတွက်ဆိုပြီးတော့ယူရပြီးလုပ်ပြီးပါကျွန်တော်ကဘာလို့ဒီအရေးဆရာကြီးဝင်လို့နေရလဲဆိုဆရာကြီးဝင်လို့ထားမဟုတ်ဒါပေမဲ့ဒါဒီ society เนาะဒီ community တိုးတက်ဖို့ကအဲ့ဒီ professional level သမားတွေမှာတာဝန်ရှိတယ်beginner တို့ intermediate တို့ကတာဝန်မရှိဘူးလားဆိုတော့သူတို့ကလည်းတာဝန်ရှိတယ်သူတို့ကအချင်းချင်း
အမှ professional က dues ထုတ်လိုက်တယ်ဆိုရင် big intermediate level လဲသူက dues တွေ revert လုပ်နေတယ် command တွေလေ့လာနေတယ်ဆိုတော့အဲ professional ရေးတဲ့ dues ကိုအလကားမပေးတာ professional ရေးထားတဲ့ group တွေတွေက file တွေကိုအလကားပြန်မဖြန့်တာတငယ်ချင်းတွေကိုဆိုရင်ပြောချင်တယ်ဆိုရင်လည်းအနည်းဆုံးတော့လက်ဖက်လေးတိုက်ထမင်းလေးပါလေးကြွေးပြီးတော့မှပြောခိုင်းတာမျိုးအဲ့ဒါမျိုးပေါ့နည်းနည်းလေးရှေ့ရသွားနေရတဲ့လူတွေကိုအားနာတဲ့အနေနဲ့ပြီးတော့သူတို့လှုပ်ချင်ခိုင်းခြင်းစိတ်ရှိအောင်ရှေ့ရ level နှစ်ခုကလည်းထိန်းသိမ်းပေးကြပါနော်ဟုတ်ပြီအဲ့တော့ professional level သမားတွေကလေ့လာဖို့ဘယ်ဟာတွေလေ့လာရမလဲသူ့အနေနဲ့ဆိုရင်သူ့အတွက်က website တစ်ခုရှိတယ် github ကိုသွားပါ gidhub.com ဥပမာပြ gidhub.com ဘာဖြစ်လို့ဒီကောင်သွားခိုင်းတာလဲဆိုတော့သွားကြည့်လိုက်မယ်ကျွန်တော်ဥပမာတစ်ခုပြမယ်နော် Huawei ဘူးလို့တာဆိုပြီးရိုက်ရှာလိုက်မယ်အားကြံခဲ့ပါဖြစ်ရအားလေးထိုင်ရလဲပဲဟုတ်ပြီပြီးတော့ဒီ best match ဆိုတဲ့နေရာမှာ recently updated ကိုပြောင်းလိုက်ပဲဘာလို့လဲဆိုတော့လောလောဆယ်နောက်ဆုံးအချိန်အထိ update လုပ်ထားတယ်ကောင်နံပါတ်1ထိတ်တော့မှကြည့်ကြအောင် match potato ရဲ့ဒီမှာတခုတွေ့တယ်ဗောနော် image flash ရတယ်เนาะဒါလေးတွေဝင်ကြည့်လိုက်မယ်သူကဘာလို့လုပ်ပေးတာလဲဆိုတော့ဒီအောက်မှာ readme ဆိုတာဖတ်ကြပါရက်ဖတ်မယ်ဗောနော် a tiny library for bootloader flashing in beacon download mode on Huawei phones ဆိုလိုတာက Huawei phone တွေရဲ့ beacon download mode ဆိုတာ combo number 1.0 လို့ပြောတာ Huawei phone တွေကို combo number 1.0 ကနေ bootloader file လေးကို flash တဲ့ library file မှာရဲ့ဗျာလွန်ခဲ့တဲ့9ရက်ကမှ update ပေးထားတဲ့ဆိုတော့ဒီကောင် update ဖြစ်တယ်ပြီးတော့ဒီ GitHub ကပေးထားတဲ့ library file နဲ့ binary file နဲ့ software တွေအကုန်လုံးက free ကြိုက်တဲ့လူယူသုံးလို့ရတယ်ကြိုက်တဲ့ကုတ်ကိုယူသုံးလို့ရတယ်သူတို့အနေနဲ့ဘာမှမပြောဟုတ်ပြီနော်ဒါကဘာလဲဆိုတော့Huawei phone တွေကို combo 1.0 ကနေ flash ဖို့တခုနောက်တစ်ခုရှိတယ် Huawei bootloader unlocked တဲ့လွန်ခဲ့တဲ့16ရက်က C# နဲ့ရေးပြထားရတဲ့ဒီအောက်မှာရေးပြထားရနော် sorry ဟောဒီကောင်ဘာမှမမြင်အောင်ဘာမှမပေါ့ကျွန်တော်အောက်ကိုသွားမယ်ဘယ် language နဲ့ရေးထားလဲသိချင်တယ်မှာ C# တဲ့ C# တဲ့ဟုတ်လားမဟုတ်လားတော့မသိဘူးကျွန်တော်ဒီအောက် Huawei honor unlocked bootloader လွန်ခဲ့တဲ့16ရက်က Huawei unlocked bootloader Python 3 Python 3ကိုသုံးမယ်လေဒီကော Python သုံးမယ်ပေါ့နော် After closing the official EMUI website which allow you to retrieve the code to unlock bootloader Huawei on a phone here's a Python script to retrieve it by yourself အင်္ဂလိပ်စာလို့တော့နည်းနည်းဖွင့်ရမယ်ဒီဆင်းရောက်ရင် professional ဖြစ်သွားရဆိုတော့အင်္ဂလိပ်လို့တော့ဖတ်ရတော့မှာပေါ့ EMUI website ကအဲ့ official EMUI website က unlock bootloader တွေ Huawei phone တွေ honor phone တွေအတွက် unlock bootloader code တောင်းမှုခွင့်ပြုထားတဲ့တရားဝင် EMUI website ပိတ်သွားပြီးတဲ့နောက်ဒီမှာတဲ့ main ကိုယ်တိုင်တောင်းဖို့ Python script တခုရှိနေပါပြီတဲ့ဒီကောင်ကဘယ်လိုသုံးထားလဲဆိုတော့ brute force ကိုသုံးနေတယ် brute force ဆိုတဲ့စကားလုံးကဘာလဲဆိုတော့ तू ကဒါပါတော့ unlock key က12လုံး15လုံးရှိမှာဗျာ15လုံးကို तू က3ည3ည3ည15လုံးကနေစမယ်3ည15လုံး3ည14လုံး1 3ည14လုံး2 3ည14လုံး3 3ည14လုံး4ဆိုပြီးတော့ကနန်းကြီးတစ်ခုပင်တစ်ခုရိုက်ကြည့်မှာตัวไหนตัวใหญ่มาเจอเราบ่าเอาเสียมะตัวไหนตัวใหญ่มาหมั่นได้เฉยจ้ะเองหมั่นตัวมั้ยหมั่นได้เฉยจ้ะเองบ่าผิดตัวมะเลยสรอกบูทโหลดเดอร์อันล็อกผิดตัวมั้ยกุ๊กนัมเบอร์ได้จ่าละมั้ยดาเว้ยบรูทฟอร์สอะแดสรอกอะล่ะเว้ยบรูทฟอร์สเบสออนเดอะลูฮันอัลกอริทึมแอนด์ไอเอ็มอีไอเอ็นไอเดนทิฟายยูสบายเดอะแมนูแฟคเจอร์ทูเจเนเรทเดอะอันล็อกกิ้งโค้ดอ๋อตัวอ่ะลูฮันเนี่ยอัลกอริทึมเอามาต้งท่าเลยแหละโหอ่ะမျိုးป่ะไอ้โหล3 3 1สรอกบยันบะดาอีหลุดท่ามะหอบป่ะเนาะအဲ့ဒီမှာဆိုဘယ်မော်ဒယ်ဆန္ဒလဲဆို Honor 589888 Honor View 1020 Honor 10 Lite Huawei P20 Lite Huawei Y6 2090 Huawei P30 ဒါသူစမ်းထားပြီးသားဖုန်းတခြားဖုန်းတွေလည်းစမ်းကြည့်လို့ရတယ်ကိုယ့်အနေကိုစမ်းပေါ့လောကမှာရှင်းတယ် USADB mode on နဲ့ပြီးတော့ Python unlock.py ဆိုပြီးတော့ run တယ် Python ဆိုတဲ့ကောင်ဒီကောင် Python သုံးရမှာပေါ့နော် download ဆွဲခြင်းဒီမှာကလုံး download asset download zip file ဆိုလဲဒီ file နဲ့အကုန်လုံး download ရမယ်ဒီမှာ python.log.unlock.py ဆိုတာပါတယ်အဲ့တော့ရမ်းမှာand python စပေးပါ unlock.py ဆိုတဲ့ command လေးရလိုက်ရုံပဲဒါ3နီးက तू က professional ဆိုတဲ့အတိုင်းပဲ 3D ထည့်ရ file နေပြန်တော့ပေါ့လည်းခက်တယ်ကြည့်ကြည့်ပြီးတော့သုံးလိုက်တော့ဒီကောင်ကဘာနဲ့ရေးထားလဲ C# နဲ့ရေးထားတယ် C# 100% ဒီခုနကဘူးလောက်တာပါလဲ sorry ဒီ combo number 1.0 နဲ့ရေးတဲ့ file ကC# နဲ့ရေးပေးထားတယ်ဒီကောင်ကကျတော့ python နဲ့ရေးပေးထားတယ် 100% ဟုတ်ပြီနော်အဲ့တော့ဒီ GitHub website ကိုလည်းဖတ်ကြပါ။ဟုတ်ပြီနော်ဒါ professional level တွေအတွက်က GitHub website မှာဖတ်မယ်။ intermediate level ကတော့ source and write ပါညာအဲ့မှာနည်းနည်းပါးဖတ်ရပြီ။ Okay.
ဟုတ်ပြီเนาะကျွန်တော်ဒီနေ့ပြောချင်တာကတော့ဒီလောက်ပါပဲလက်ရှိ level ကနေနောက်တစ်ဆင့်တက်ဖို့ဘာလုပ်ရမလဲဆိုရင် beginner level ကလည်း beginner level လေး intermediate ကလည်း intermediate လေး professional လေး professional လောက် तू လောက်ရမယ့်အလုပ်တွေ तू ကိုယ်တိုင်ရှိတယ်ဟုတ်ပြီเนาะ professional level ကတော့ဒီ mobile software service community တခုလုံးကိုရှိရနေဦးဆောင်ပေးနေတဲ့လူအဲ့တော့တို့တွေကအမြဲတမ်းလေ့လာနေရမယ်တို့ကိုနောက်ကနေซัพพอร์ตมาปีนได้เนาะซัพพอร์ตဆိုတာလဲခုခေတ်က Tuesday ရောက်ရင်လဲဝယ်လိုက်ပေါ့ဗျာ Tuesday ရောက်ရင်ဝယ်လိုက် group တွေထောက်ရင်ဝင်လိုက်ပြီးတော့ရင်ကောင်းရင်လဲကောင်းမယ်ဆိုချင်လဲဆိုမယ်ဒါကြတော့ပညာရပိုင်းဘာညာဆိုတာထက်တခြားလူ personal အကြောင်းတွေဘာတွေညာတွေလဲအများကြီးရှိအောင်ပါပေါ့ကြိုက်ရင်လဲကြိုက်မယ်မကြိုက်ရင်လဲမကြိုက်ဘူးဒါပေမဲ့သူတို့ support ပေးပတ်စံနဲ့မဟုတ်ဘူးဆိုရင်တော့စိတ်သက်ပိုင်းမှဖြစ်ဖြစ်ပါပဲဖြစ်ဖြစ်တခြားဘာမှမလုပ်ဘူးနိုင်ဆိုရင်တော့မသူတို့ရောင်းထားတဲ့ tool လေးတွေကိုအလကားပြန်မှဖြန့်ပေးတာတို့သူတို့ရဲ့ idea လေးတွေကိုပြန်သုံးကျင်နေဆိုရင် credit ပေးတာတို့အဲ့ဒါမျိုးလေးတွေနဲ့ credit ကိုလည်းတမန်ကရှံကမဟုတ်ဘဲနဲ့တိတိကျကျပေးပေးတာမျိုးအဲ့ဒါမျိုးပေါ့ဒီလိုလှုပ်ပေးလိုက်လို့ခင်ဗျားတို့ရဲ့ဂုဏ်သိက္ခာ credit ပေးလိုက်လို့ဂုဏ်သိက္ခာနှိမ်သွားလားဆိုဂုဏ်သိက္ခာနှိမ်မသွားဘူးမသိဘဲနဲ့ရန်ပြောနေရပါပြီပြသူများ tool ကိုတော့အလကားသုံးနေတာဒါမှမဟုတ်သူများရဲ့ idea ကြီးကိုခိုးပြီးတော့ကိုယ့်ဘာနဲ့ကိုစာပြန်တင်နေတာပဲဖြစ်ဖြစ်အဲ့ဒါမျိုးအမှပို့ပြီးတော့ review မသိတဲ့လူကတော့မသိဘူးဗောဒါပေမဲ့သိသွားသိတဲ့လူတွေဆိုရင်တော့မကောင်းဘူးအဲ့ကြတော့ခင်ဗျားတို့ကိုယ်တိုင်လည်း professional level အထိဖြစ်နိုင်တယ်เนาะ professional level အထိဖြစ်ဖို့ကလည်းဒီမှာသူများ Tuesday ကို reverse လုပ်ရမယ် command တွေလေ့လာမယ်စာတွေအများကြီးဖတ်မယ်ဖတ်ပြီးတော့ကိုယ်တိုင် tool တွေရေးနိုင်ပြီဆိုရင်အောက်က professional အဆင့်ကိုရောက်ပြီဟုတ်ပြီเนาะအဲ့ချိန်ကျတော့အများအဲ့ချိန်ကျတော့ပို့ဆိုးသွားတာဗာလဲဆိုတော့ဒီမှာ Android ဆိုလည်းနောက်ဆုံး version တွေလေ့လာရတာ Linux ကလည်းသုံးတောင်းမယ် hardware နဲ့တွဲရက်ကိုလည်းလေ့လာအောင်မယ် GitHub ဆိုတဲ့ website ကြီးမှာလည်း programming back ကိုရောက်သွားတဲ့စာတွေအများကြီးသွားဖတ်ရအောင်မယ်ဟုတ်ပြီเนาะတောင်းတဲ့တရားအချင်းချင်းတို့ကလည်းအပေါ်ဆုံးက level ကလည်းအောက်ကလူတွေကို Tuesday ပေးမှာပဲသိတာတွေမျှပေးမှာပဲပြီးတော့နိုင်ငံခြားလို့အင်္ဂလိပ်လို့တော့ရေးမထားဘူးပမာလို့ပဲမျှပေးနေတာပဲဟုတ်ပြီလားတို့တွေလည်းအလကားရထားတာမဟုတ်ဘူးပတ်သက်ပြရတယ်ဆိုတော့ပတ်သက်ပြရတယ်တို့တွေလည်းပတ်သက်မပြရပါပဲလိလာတဲ့အချိန်နှင်းရှိတယ်အရာတွေကိုကျန်တဲ့လူတွေသိအောင်မျှဝေပေးနေတာဆိုတော့အချင်းချင်းစီစီလုံးလုံးကြီးကြီးခင်ခင်ညင်ညင်ညွတ်နေကြပါမတက်ကြပါနဲ့โอเคเนาะခွဲစီလည်းမလုပ်ကြပါနဲ့အားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခေါက်ကြာရင်ဘာပါမလဲဆိုတော့ခုနက UFI ရဲ့နောက်ဆုံး version ကMTK killer ဖြစ်နေတယ်ဘာဖြစ်လို့ MTK killer ဖြစ်နေရလဲသိကြတယ်ဆိုရင် GPT partition table အကြောင်းနည်းနည်းပါးပါးဖတ်ထားလိုက်ပါကျွန်တော်တို့နောက်တစ်ခေါက်ကြာရင်အဲ့ဒီ UFI ရဲ့ MTK killer ဆိုတဲ့အကြောင်းရှင်းပြပေးမယ်အားလုံးကိုကျေးဇူးတင်ပါတယ်